အဆန်ရှယ်ဒါကူမန်တေးရှင်းအရေးကြီးစာရွက်စာရန်ဆိုင်ရာဗီဒီယိုသင်ကြားမှုကနေကြိုဆိုပါရစေ။ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ဒီသင်ကြားမှုမှာအဆန်ရှယ်ဒါကူမန်တေးရှင်း၃မြို့ကိုသင်ပေးမှာပါ။လူမှုဖူလုံရေးကတ်အလုပ်လုပ်ကိုင်ခွင့်စာရွက်စာရန်သို့မဟုတ် EAD နှင့်ပြည်နယ် ID လူမှုဖူလုံရေးကတ်လူမှုဖူလုံရေးကတ်ဆိုတာဘာလဲ။လူမှုဖူလုံရေးကတ်နံပါတ်သို့မဟုတ် SSN ဆိုတာအမေရိကန်အစိုးရကထုတ်ပေးတဲ့ထူးခြားတဲ့အခြောက်အခြားနံပါတ်တစ်ခုဖြစ်ပါတယ်။ဒီနံပါတ်ကိုအမေရိကန်မှာရေးရှိအလုပ်လုပ်ဖို့နဲ့အစိုးရအကျိုးခံစားခွင့်နဲ့ရယူဖို့လိုအပ်ပါတယ်။ဒီနံပါတ်ကိုလူမှုဖူလုံရေးကတ်လို့လည်းခေါ်တဲ့စက္ကူကတ်အသေးလေးပေါ်မှာရိုက်နှိပ်ထားပါတယ်။လူမှုဖူလုံရေးနံပါတ်လျှောက်ထားနိုင်သူတွေနဲ့အွန်လိုင်းကနေလျှောက်နည်းကိုလေ့လာဖို့ဒီလိုသွားပါssa.gov/number-cat သင်ရဲ့လူမှုဖူလုံရေးအုပ်ချုပ်ရေးဒေသခံရုံးမှာလည်းလူမှုဖူလုံရေးနံပါတ်ကိုရှောက်ထားနိုင်ပါတယ်။ဒေသခံရုံးကို skua.ssa.gov/icon မှာရှာဖွေပါ။အွန်လိုင်းမှာရှောက်ထားမယ်ဆိုရင်ရှောက်ပြီး45ရက်အတွင်းတရားဝင်စာရွက်စာတမ်းတွေပေးဖို့လူမှုဖူလုံရေးဒေသခံရုံးကိုလူကိုယ်တိုင်သွားဖို့လိုပါတယ်။လူမှုဖူလုံရေးကအမိမြေလုံးကျော်ရေးဌာနခေါ် DHSC ကနေလက်ရှိစာရွက်စာတမ်းကိုတောင်းပါလိမ့်မယ်။လက်ခံနိုင်တဲ့ DHSC စာရွက်စာတမ်းတွေမှာပါဝင်တာတွေက I-94 ရောက်ရှိထွက်ခွာမှတ်တမ်း I-551 အမြဲတမ်းနေထိုင်သူကတ် I-766 အလုပ်လုပ်ကိုင်ခွင့်စာရွက်စာတမ်းသို့မဟုတ်အလုပ်လုပ်ခွင့်တင်းလျှောက်လွှာကိုအတည်ပြုလိုက်တာနဲ့လူမှုဖူလုံရေးကတ်ကို14ရက်အတွင်းစာတိုင်းမှရရှိပါမယ်။ရရှိပြီးရတဲ့သင်္ကတ်ကိုလုံခြုံတဲ့နေရာမှာထားပါ။မှတ်ချက်အမေရိကန်နိုင်ငံဒုက္ခသည်လက်ခံရေးအစီအစဉ်နဲ့ Wagon Cross မှာတဆင့်အခြေချလာတဲ့ဒုက္ခသည်တွေအတွက်လူမှုဖူလုံရေးနံပါတ်လျှောက်လွှာတွေကိုအမေရိကန်ကိုမရောက်ခင်ပြည်ပကနေတင်သွင်းရပါမယ်။လူမှုဖူလုံရေးကဟာအသက်ဝင်ရောက်လာတဲ့ဒုက္ခသည်အမေရိကန်နိုင်ငံကိုရောက်ပြီးရင်ရောက်လာသင့်ပါတယ်။နောက်ထပ်သက်ဆိုင်တဲ့အချက်အလက်တွေအတွက်လူမှုဖူလုံရေးအုပ်ချုပ်ရေးရုံးရဲ့အသုံးဝင်တဲ့ website လေးနေဖြစ်ပါတယ်။လူမှုဖူလုံရေးကရဖို့လိုအပ်တဲ့စာရွက်စာတမ်းတွေအကြောင်းလေ့လာဖို့ဒီလိုသွားပါ ssa.gov/ssnumber/ss5doc.htm နိုင်ငံသားမဟုတ်သူတွေအတွက်လူမှုဖူလုံရေးနံပါတ်တွေအကြောင်းလေ့လာဖို့ဒီလိုသွားပါ ssa.gov/pax/en-05-10096.pdf အလုပ်လုပ်ကိုင်ခွင့်စာရွက်စာတမ်းအလုပ်လုပ်ကိုင်ခွင့်စာရွက်စာတမ်းဆိုတာဘာလဲအလုပ်လုပ်ကိုင်ခွင့်စာရွက်စာတမ်းခေါ် EAD ကအမေရိကန်နိုင်ငံမှာအလုပ်လုပ်ခွင့်ရှိကြောင်းပြပေးပါတယ် EAD ဆိုတာလူမှုဖူလုံရေးကတ်အရွယ်ရှိပြီးလူတစ်ယောက်ရဲ့အမည်ဓာတ်ပုံနဲ့မွေးနေ့တွေပါရှိတဲ့ကတ်လေးတစ်ခုပါဒီကတ်ကအသက်ဝင်ရောက်လာသူတွေအတွက်ဓာတ်ပုံ ID အဖြစ်လုပ်ဆောင်ပေးပါရယ်။ကတ်မှာတက်တန်းကုန်ဆုံးရက်လည်းရှိပါရယ်။ဒုက္ခသည်တွေအတွက် EAD က2နှစ်တက်တန်းရှိပါရယ်။2နှစ်ကြာပြီးရင်ဒုက္ခသည်အများစုဟာ Green Card ကိုလျှောက်ထားရရှိပြီး EAD မလိုတော့ပါ။နိုင်ငံသားမဟုတ်တဲ့ American နိုင်ငံမှာရွှေ့ပြောင်းအလုပ်လုပ်ခွင့်ရှိသူတွေဟာ EAD လျှောက်ဖို့ပုံစံ I-765 ကိုသုံးနိုင်ပါရယ်။ပုံစံ I-765 အလုပ်လုပ်ကိုင်ခွင့်လျှောက်လွှာအကြောင်းနောက်ထပ်အချက်အလက်တွေအတွက်ဒီကိုသွားပါ usis.gov/i-65 အမေရိကန်ဒုက္ခသည်လက်ခံပေးရေးအစီအစဉ်ကနေတဆင့်အခြေချလာတဲ့ဒုက္ခသည်တွေဟာ EAD လျှောက်ဖို့မလိုပါဘူးသူတို့ဟာအမေရိကန်နိုင်ငံနဲ့မဝင်ရောက်ခင်ပုံစံ I-765 မှာတဆင့် EAD လျှောက်လွှာကိုပြပကနေတင်သွင်းရပါမယ်ဒီလျှောက်လွှာဟာသူတို့ရောက်လာတဲ့အခါဝင်ရောက်တဲ့နေရာမှာပါလာရမယ်ဒုက္ခသည်တွာလာခွင့်လက်ဆွဲထဲမှာပါနေရပါမယ် EAD လက်ခံစာအသိပေးချက်ဟာပြည်တွင်းထဲဝင်ရောက်လာပြီးသုံးပတ်အတွင်းစာလိုက်ကနေတဆင့်ရောက်ရှိပါမယ် EAD ကလက်ခံစာအသိပေးချက်နဲ့ EAD ကပေးပို့မှုနှစ်ခုလုံးမှာကြံ့ကြာမှုတွေရှိနိုင်ပါတယ်ကြံ့ကြာမှုက3လနဲ့အထက်ကြာနိုင်ပါတယ်အမေရိကန်နိုင်ငံမှာရေရှည်အလုပ်လုပ်ကိုင်ဖို့လူမှုဖူလုံရေးကန်နဲ့ EAD တွေလိုအပ်ပေမဲ့ဒုက္ခသည်အဖြစ်အသက်ဝင်ရောက်လာသူတွေဟာရောက်တာနဲ့ချက်ချင်းအလုပ်စားလုပ်လို့ရပါတယ်။သူတို့ဟာလူမှုဖူလုံရေးနံပါတ်သို့မဟုတ်အလုပ်လုပ်ကိုင်ခွင့်စာရွက်စာတမ်းတွေကိုအလုပ်စားမလုပ်ဘဲစောင့်နေစရာမလိုပါဘူး။အလုပ်ရှင်ဖြစ်လာနိုင်တဲ့သူကိုဒီစာရွက်စာတမ်းတွေပြမယ်အစားအသက်ဝင်ရောက်လာတဲ့ဒုက္ခသည်တွေဟာ
အိုင်နိုင်ဒီဖိုးတားလာခင်စာရွက်ကိုရက်90စာအလုံးလုပ်ကင်ဝင်အတွက်ထောက်ထားပြနိုင်ပါတယ်။ရှောက်လာကလူမှုဖူလုံရေးနံပါတ်လိုအရင်ရှောက်ထားသူက00000လို့ရေးနိုင်ပါတယ်။ရှပောင်း90ကြာပြီးရနောက်အသက်ဝင်ရောက်လာသူဟာအလုံးရှင်ကိုလူမှုဖူလုံရေးကဖြစ်စေအလုံးလုပ်ကင်ဝင်စာရွက်ဖြစ်စေပေးဖို့လိုပါတယ်။ အလုံးလုံးကင်ဝင်စာရွက်စာတမ်းကကကြန့်ကြာနေ eadtaneego.gov.usci.gov မှာစစ်ဆေးပါ။I765 လက်ခံစာမှာပါတဲ့ရရှိတဲ့နံပါတ်စဉ်လိုအပ်ပါလိမ့်မယ်။ EAD လက်ခံစာအသေးပေးချက်ကကြန့်ကြာနေရင် usci.gov မှာမေးမြန်းတင်သွင်းနိုင်ပြီး website မှာလက်ခံစာမပေးဖို့ပါဟုရှာဖွေပါ။အသက်ဝင်ရောက်လာသူတွေဟာသူတို့ရဲ့ EAD အခြေအနေကို My USCIS အကောင့်ကနေတဆင့်စစ်ဆေးနိုင်ပါတယ်။လူမှုဖူလုံရေးကကပြည်တွင်းဝင်ရောက်ပြီးဆက်ရွက်အတွင်းမရောက်လာရင်လူမှုဖူလုံရေးဒေသခံရုံးကိုသွားပြီးကန့်မှတ်တမ်းတင်သွင်းထားတာရှိမရှိကိုအတည်ပြုပါ။မရှိဘူးဆိုရင်ပြန်လျှောက်ပါ။သင်တဲ့အနည်းဆုံးရုံးခန်းကိုရှာတွေ့ဖို့တည်ယူသွားပါ။ secure.ssa.gov/icon/main.jsp လူမှုဖူလုံရေးဒေသခံရုံးကိုသွားတဲ့အခါအလုပ်လုပ်ကင်ွင့်အခြေအနေနိုင်ငံကူးလက်မှတ်နဲ့တစိမ့်တုံးပါတဲ့သွားလာခွင့်မူရင်စားတဲ့စာရွက်စာတမ်းတွေယူလာပါ။လက်ခံနိုင်တဲ့လူဝင်မှုစာရွက်စာတမ်းတွေမှာပါဝင်နာတွေက I94-6ခွာမှတ်တမ်း၊ဝက်ဘ်ဆိုက်ကနေစာရွက်ထုတ်တာကိုမူရင်းစာရွက်လိုလက်ခံပါတယ်။I551-အမြဲတမ်းနေထိုင်သူကသို့မဟုတ် I766အလုပ်လုပ်ကင်ွင့်စာရွက်စာတမ်းသို့မဟုတ်အလုပ်လုပ်ခွင့် ပြည်နယ်အိုင်ဒီဆိုတာဘာလဲ။ပြည်နယ်အိုင်ဒီဆိုတာအသက်ဝင်ရောက်လာတဲ့သူရောက်လာတဲ့ပြည်နယ်ကထုတ်ပေးတဲ့ကလေးဖြစ်ပါတယ်။ဒီကတ်ထဲမှာလူပုံအပြင်လူနဲ့ဆိုင်တဲ့အထောက်အထားအချက်အလက်တွေပါပါတယ်။အသက်ဝင်ရောက်လာတဲ့ဒုက္ခသည်တွေကသူတို့ရဲ့ EAD ရရှိဖို့ပို့ကြကြဆောင်ရတာကြောင့်ပို့ပြီးမြန်မြန်ရနိုင်တဲ့ဓာတ်ပုံ ID လိုအပ်နိုင်ပါတယ်။ပြည်နယ်အိုင်ဒီကဓာတ်ပုံအထောက်အထားအဖြစ်ရောပြည်နယ်ထဲနေထိုင်တဲ့အထောက်အထားအဖြစ်ရောလုံဆောင်ပေးပါတယ်။ တီကက်ကရင်မောင်းလိုက်စင်မဟုတ်ပါဘူး။ပြည်နယ်အိုင်ဒီရယူတဲ့လုပ်ငန်းစဉ်ကပြည်နယ်အလိုက်ကွာခြားနိုင်ပါတယ်။ဒါပေမဲ့ပုံမှန်အားဖြင့်တီကက်တွေကိုသွားလာရေးရင်များဌာန DMV ဒေသခံရုံးကရက်ချိန်းနဲ့ထုတ်ပေးတာပါ။တချို့ပြည်နယ်တွေမှာရက်ချိန်းမချိန်းခင်ရှောက်လွှာဖြေးဖို့လိုပြီးတချို့မှာတော့ရောက်တာနဲ့ရက်ချိန်းယူနိုင်ပါတယ်။ပြည်နယ် ID တစ်ခုလုံးဖို့ပြည်နယ်တွေမှာမတူညီတဲ့ဆောင်ရွက်စာတမ်းတွေလိုအပ်ပါတယ်။ I94-သွားလာခွင့်ပုံစံအိမ်ကသို့မဟုတ်မီတာဘေးလိုမျိုးနေထိုင်မှုအထောက်အထားသို့မဟုတ်လူမှုဖူလုံရေးကစတာတွေပါ။သင်ရဲ့ပြည်နယ် DMV ရုံးကိုဆက်သွယ်ပါ။သို့မဟုတ်ပြင်ဆင်ရမယ့်အချက်အလက်တွေကိုသင်ပြည်နယ်ရဲ့ DMV ဝက်ဘ်ဆိုက်မှာစစ်ဆေးပါ။တီကက်တွေရဲ့ကုန်ကျစရိတ်ကပြည်နယ်ပေါ်မူတည်ပြီးပုံမှန်ဆိုဒေါ်လာ90ကျားရှိနိုင်ပါတယ်။ ရချိန်မီနောက်အသက်ဝင်ရောက်လာသူတွေဟာသတင်းသဘက်အနည်းငယ်အကြာမှာသူတို့ရဲ့ပြည်နယ် ID ကိုရရှိနိုင်ပါတယ်။ထက်အတွက်စဉ်းစားရမည့်အချက်များစပွန်ဆာအဖွဲ့တွေဟာဒီ essential documentation တွေရယူတာအပြင်ရချိန်သွားဖို့တည်ယူပို့ဆောင်ရေးလုပ်ပေးတာနဲ့ရှောက်လာဖြေရမှာကူညီပေးတာတွေလုပ်ပေးဖို့ပဲဖြစ်ပါတယ်။ဒါပေမဲ့စပွန်ဆာအဖွဲ့ရဲ့အလုပ်ကအသက်ဝင်ရောက်လာသူတွေကိုဒီလုပ်ငန်းစဉ်နဲ့ထိတွေ့ဖို့ကူညီသင်ကြားပေးရမှာပါ။လိုက်လုပ်ပေးရမှာမဟုတ်ပါ။ လူမှုဖူလုံရေးရုံးနဲ့DMV နှစ်ခုစလုံးမှာအင်္ဂလိပ်စာကြမ်းခြင်မှုမရှိတဲ့အသက်ဝင်ရောက်လာသူတွေအတွက်လိုအပ်တဲ့အစည်းအဝေးအားလုံးမှာတုံးနိုင်ဖို့အခမဲ့စကားပြန်ဝင်စာမှုတွေပုံမှန်ဆိုရင်ဖုန်းထဲကနေရနိုင်ပါတယ်။ဒါကလုပ်ငန်းစဉ်အတွင်းအသက်ဝင်ရောက်လာသူကိုလုပ်ငန်းစဉ်မှာပါဝင်တဲ့အေဂျင်စီရှိတယ်လို့ကူညီပေးရရောက်ပြီးလိုအပ်တဲ့မေးခွန်းတွေမေးနိုင်စေပါတယ်။စကားပြန်တ
ချီကိုသွားပါ။